ไม่ใช่คนเปลี่ยนน้องเลยสิครูแทบปวดตาด้วยสิเอ้ยมาป่วยไม่ได้ชินหรอกแล้วมาปุ๊บไปตายผู้ไปเฮ้ฮู้เส้นหมดก้าวสองเนี่ยไม่ดีมันน่ามาทัวร์ว่ะเลยเช้าเช้าไม่รู้เพี้ยนอะไรไม่เนี่ยที่นี่เนี่ยจะหาตายทำเปลี่ยนนี่เดียวเอ้ยเฮ้ยมาเลยดีเยอะดอกมาลามีอ่ะมาไม่ดีเย็นนี้เลี้ยวดอกว่ะแต่ไม่รู้ไปมาตุ้นเนี่ยมีเนี่ยเช่นไม่รู้สายมาเลย สักพักเปล่าเราเมื่อลาป่วยลาเด็ดเลยพี่นี่มาไม่ชอบด้วยนี่หรอวะตุกุรายไม่ยอมลาป่วยเลยเลยไปทายเอาไม่ตีเรากว่าเราไม่ได้ชินหรอมาที่นอทีเนี่ยเดี๋ยวลูกเชนที่ลูกเชนไม่มาจูตีเรางาโซ่เราจูทัลละมาเปลี่ยนเงี้ยเรามากว่าพี่เอ๋เลยอาสงอาลีซิลาจูไปยังละยังไงกางอายุไปเปลี่ยนไงไหมเฮียทีนี้ต้องมากว่า ดีน่ามาเลยฟงตะลองจ้าจังแกอ่ะตุ้ยมีลามาติวเปล่าไม่ตุ้ยมีฟงว่าดีน่ามาเปล่าตัวละจะมาก้าวอาเซโนปาลาดี Longgeng sem ni lakukan makasa ida. Zain ala ya aku, syarah matu ya. Ida mati dah lah. Kita ibe ida mati dah lah. Tiada yang nak doa lah mati. Wah, fongkau jilai bala. Hah? Hau dah we. Tonya ko, kongo, le tonya. Shiku tong tong ya. Ayo bu. Fong no bin awe. Naik tu arah soe no. Fong mukai labu tene. Hello. Hello. Okay. Arah cuma fong liwa sih. Benama la yulu yam lemati. Ima apa tu le? Sih? นี่มาบดูเลยลูกว่าลิกูว่าฉันว่าตั้งใจจะฟงเบี้ยวตัวลูกกูอะไรกูรู้เก่าอย่างไรสูรุษเองเลยฉันว่าฟงลีเปียงอยู่จริงหรอว่ากูรู้ว่าดีมีว่าเป็นลำดีตัวเป็นสัตว์ลูกจริงนะเดลี่ฮัลโหลกูว่าฉันว่าตั้งใจจะฟงว่าโหยี่จิลูกบ้า ว่าเลยกูรู้เก่าอย่างไรสูรุษเองเลยฉันว่ารู้สู้จริงเว้ยเลยซีซั่นปีว่าไหมกูสู้จริงเปล่าเป็นมาเลยตีจ้าไม่ได้เพราะว่าต้องไปว่าไหมกูต้องว่ามารู้พี่ยังว่าจะไปไหนต่อไม่อยากกูว่าน้าต้องไปว่าไหมกูฟงอันตัวเราแต่โมจิไม่ผมเองน้าต้องเลยว่าไม่ต้องเลยดีกว่าไม่เข้ากูฟงอ่ะเข้าอีกกู จนเราตั้งใจจะซีกันชิลูตาที่ปงจำเป่าเนี่ยแต่แกรู้กูรู้ใช่มาตัวยังลุ้นเชิงลิงอาต้องเอาย่ามาพอจะมาฟังเอาไปทางกันจ้าดีกูว่าฟงเนี่ยก่อนแต่เดียร์ยี่จิลูเลยโหฟงอ่ะแต่โมชิยังโหกูที่เลือกแบบจนเราคนนั้นต้องไปไหมลิบีโอเลยเบสโตรตัวนี้นายใส่ชิลูลากันละจนเราดีกว่าเปลี่ยนคนเลย ฟงอ่ะติดละห้องนอนรังตีกับเมียตัวตีคนนั้นต้องเนาะย่าอะไรนี่มาเฮ้ยย่าไปบิสโตร์29ใช่ไหมตุ๊กตุ๊กทำไมตีไม่ทันเนาะอ๋อตีมาปะ
ဒီဖုန်းကိုပြန်ခေါ်မယ်ဆိုတော့အဟုတ်သားပဲအဆိုကျွန်တော်လိုက်ခဲ့ပြီမယ်လေဟာအားနာစရာကြီးအခုရပါတယ်ကျွန်တော်လည်းအားနေရပဲပြီးတော့ဘိုင်းနိုက်တွေဆိုတော့လူမိုက်တွေလည်းဖြစ်နေတာပဲညီမတယောက်တည်းအဆင်ပြေမှာမဟုတ်ဘူးပြီးတော့အဲ့ဖုန်းကညီမတို့အရေးကြီးရမလားအဆိုအားမနာပါနဲ့တောင်းရအောင哎我干了那妈妈辛苦了风那么一起刚带你扒了来ညီမလေး contact ပါလို့သူအခုဒီရောက်နေတာဖုန်းတင်းနေအဲ့နံပါတ်ကိုကျမတယောက်တည်းပဲသိတာဖုန်းနံပါတ်အတက်ကိုလည်းကျမဖုန်းနံပါတ်မှတ်ထားဆိုတော့ဖုန်းကအခုပျောက်သွားတော့သူ့ဘယ်လိုဆက်သွယ်ရမလဲမသိတော့ကျွန်တော် Facebook Messenger နဲ့ဆက်သွယ်ချင်းရောသူကအရင်ထွက်ပြေးလာခဲ့ရ Facebook က Messenger ကတီးထားတာထွက်ပြေးလာတယ်ဟုတ်တယ်ညီမလေးကသူ့အမေနဲ့ရင်ဖြစ်ပြီးတော့တောင်ကြီးကနေထွက်ပြေးလာတာဒီမှာလာပုံနေတာအဲပြီးမှကြောက်လို့ဆိုပြီးကျွန်တော်ဖုန်းဆက်တယ်ကျွန်မလည်းလေးကနေတက်လာခဲ့ချုံမပြီးတော့တောင်ကြီးပြန်ခေါ်သွားမှာသူရှိရနေအောင်မသိဘူးလားသူ့အိမ်ကရှာလို့တွေ့မှာဆိုလို့ဆိုပြီးတော့ဟိုဟိုတယ်ပြောင်းလိုက်ဒီဟိုတယ်ပြောင်းလိုက်လုပ်နေတာအဲသူခုပဲရောက်နေတယ်ကျွန်တော်မသိဘူးဟိုစိတ်မပူပါနဲ့ရေလို့ဖုန်းပြန်များခဲ့လို့ရှိရင်လေဒီမျိုးမှာကျွန်တော်တို့ဟိုတယ်တိုင်းကိုလိုက်ပတ်ရှာကြအောင်လေနော်ဟုတ်ကျွန်တော်နာမည်ပိုင်သူပါဟုတ်ကျွန်မနာမည်ရမင်းခန့်ရပါရမင်းခန့်ရဟုတော်ပြောတဲ့လူလားဟုတ်တယ်အဲ့ကျွန်တော်ဖုန်းဟုတ်ကျွန်တော်ခုနကသဘောတူတာအတိုင်း9000ပါနော်ဖုန်းကအတိကြီးနော်ကျွန်တော် 9000 လောက်မရတော့အနည်းဆုံးကျွန်တော် 5000 လောက်ပေးရမယ်ဘာကျွန်တော်ဆန်မပြန်သွားတော့တွင်အနည်းဆုံးဒီဖုန်းက6000 9000လောက်ရမယ်အခု5000ပေးထားတာဒီကညမလေးရန်ရေးကြီးနေဆိုအားနာလို့ဩပြန်အောင်ကျေးဇူးတင်ရမှာလားရှင်တို့စောက်ကြည့်မရတော့ဒီမှာနင်းနင်းခဏလေးခဏလေးအခုသူတို့ပြောတဲ့အတန်တွေအကုန်လုံးကိုဖုန်းထဲမှာ record လုပ်ထားတယ်။စိုင်းကနံပါတ်ကိုလည်းမှတ်ပြီးသွားတယ်။တကယ်လို့ဖုန်းပြန်မပေးဘူးဆိုလို့ရှိရင်ခိုးမှုမြောက်သွားတယ်။သူတို့ဓာတ်ပုံရိုက်ပြီးတော့ online ပေါ်တင်မယ ဟုတ်ပြီနော်စွီတီဘယ်မှမသွားနဲ့နော်ငါနောက်15မိနစ်ဆိုဟိုတယ်ကိုရောက်ပြီအင်းဒါပဲ
ဟိုအဆင်ပြေရလားပြေပါတယ်ဟိုစိတ်ကန်းတော့မလားကျွန်မလိုက်ပို့ပေးမယ်ဟာမတော်ပါဘူးဒီလောက်လေးဟာအရင်ကျေးဇူးတင်တာပဲအကူတာမရှိရင်ကျွန်မညီမလေးနဲ့ဆက်သွယ်ရမှာမဟုတ်ဘူးအော်အခုဆက်သွယ်ရပါ යි လားရပါ යි ညီမလေးက Gloria Hotel မှာနေပြတက်လာမှာတော်သေးရပါそう。わ。ごめん、遠慮。あ、マジメン看にゃえ、けたを見んの。あ、君は録がマンデレーもアンプラグでそれ。てしい。お、もう。けたりはやん高まる。どうれそう、こうねもこう見えんてらるり。あ、もう高まる。あはい。君はりは君をてしんそうやかいにじゃ。あ、とちょぶそうやってら。哦မင်းမင်းခဏမေးဖို့ပါ။အော်အခုပဲတောင်းလို့လေ။ကျွန်မတိုးတိုးငားပြီးတော့လိုက်ပို့ပေးမယ်။တကယ်တော့ကျွန်တော်ရန်ကုန်ပြန်မလို့။ဖဲဦးစင်ဖို့ကားဆောင်နေ။ကားအဆုလွတ်သွားပြီပေါ့။လွတ်သွားလို့။ဟာ။အဆုဘယ်လိုလုပ်မှာလဲ။မသိဘူး။ဒီညတော့ဒီမှာပဲအိတ်တော့မယ်။နက်ပြန်မှာပဲရန်ကုန်ပြန်တော့မယ်။ကျွန်မလောက်တာနဲ့အခုဒုက္ခရရောက်ကုန်ပြီ။ရပါတယ်။ကျွန်တော်ကဟီးရိုးလောက်ရဝန္ဒနာပါတယ်။ဒုက္ခပါပဲ။ဆင်းရဲပါရဲ့။ဒီလိုလောက်ပါလားအခု။ကျွန်မလည်းဒီညညမလေးတဲ့ဟိုတယ်မှာပဲအိမ်မှာ။အခုကလိုက်ခဲ့လိုက်ပါ။ဟိုတယ်အခန်းနဲ့မနေ့ဖြန်လေးရင်စီကိုကျွန်မစီစဉ်ပေးပါစေ။အာမဟုတ်တာရတယ်။ဟိုလင်းလက်မကမဆုံးပါဘူး။ဟိုပြီးတော့ဒီညအိတ်ဖို့လည်းကျွန်တော်စီစဉ်လိုက်ပါမယ်။လိုက်ခက်လိုက်ပါအကူ။ဟိုကျွန်မဒီလောက်လေးရပြန်လုပ်ပေးပြရစေ။မဟုတ်ရင်ကျွန်မစိတ်ကောင်းမှာမဟုတ်ဘူး။ဟုတ်ဟုတ်ဒီကမမယူမနာကလေးကစောင့်နေတာဖက်ငါစူပါမန်မှတ်နေလားချက်ချင်းတော့ပဲရောက်ကြပြောပါအောင်ဘလို့ဖြစ်တာလဲမင်းရိုက်ရိုက်လို့အန်တီကဘာလို့ရိုက်တရက်ကဆွတီကအိမ်ပြန်တော့ကြရဆိုပြီးရိုက်တာဆွတီကမမဝင်းနဲ့စားတော့ဆိုင်လိုက်သွားရယ်လေတဲမင်းလိုက်စားတာပါတောက်လည်းမတောက်ဘူးဒါပေမဲ့တငယ်ချင်းနေနဲ့စကားကောင်းပြီးတော့အိမ်ပြန်နည်းနည်းလေးနောက်ကျသွားတယ်။အဲ့ဒါအိမ်လေးရောခြေရှိမှတွေ့တာပဲ။စပိုးတွေအုပ်တာ။ဖုံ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 ။အဲ့ဒါမမတို့လည်းမြင်သွားတယ်။ဆွတီရှက်လိုက်တာ။အဲ့ဒါနဲ့နောက်နေကြတော့အိမ်ကပတ်စံနေရှူပြီးတော့ဒီကိုထွက်ပြေးလာ။နေဘလို့တည်လာလဲ။တင်းနေစေ။ပြောမေးရဆွဲကြည့်လေပါတဲ့ဟေးအဲ့လိုကြီးတင်လားလားမသိဘူးလေအိမ်ကလည်းတကယ်လုံးမပြောင်းတော့ဘူးတငယ်ချင်းနဲ့လည်းမတွေ့ရဘူးဆိုပြီးတော့ရှိတဲ့မြအကုန်ပူလာပဲဒါပေမဲ့ထေလေးရောကြောက်လာနဲ့မမရှိဖုန်းဆက်လိုက်တာ
จ้าเองเปลี่ยนบ่คุมาเองเปลี่ยนเพิ่นนี่มีอย่าไว้จ้ามาบ่ไม่ใหญ่บ่เว้ยอันเดียวไปไปยอเนี่ยยังชิดเดาอ๋อท่านน่ะไม่ยอเงินเราอ่ะยังนี่สิงูเลยซอเปลี่ยนเนาะจิจิอย่าใช่ล่ะไม่ใหญ่บ่โหนี่ลงอารมณ์มันไม่เปลี่ยนช่อเนี่ยเราเนี่ยมันน่ะเลยจ้าเงามีชีไว้จุ้ย ไอ้หนูไม่อยากบอกลูกเสียหนาเลยพี่พี่อะงาเอาคิดอะไรตื่นเต้นลงไปพี่มามีอะนี่มึงนี่ลาเราเงาขายไปเลยได้เลยมีอะพี่พี่ไว้เวลาสระเต็มจีมีอะงาเลยยังใจตอนนี้ได้ดีจะเชิงลงดีอะไรมีอะมีก็พี่อยากคุยเลยได้ก่อนกันเลยไป อะไรงั้นเลยใส่ซูเปอร์เอ็มบอสเซนลาด้านี่รู้แต่มิวแต่เนี่ยดีรอมหัวปุ๊บบ่ลีเองจะลำมาต่อปงเนี่ยในเราเนี่ยมันงับยันตัวเปลี่ยนเลยยาวๆมีมีอะไรเป็นน้องเป็นตัวเงาใส่บุลูซูเปอร์ทำไมมาสานอะไรเพี้ยนเนี่ยตั้งนานไป อควันดีแล้วเนี่ยใส่บุบเบอร์ทำไมมาสร้างในเพียงนี้บลูลงเลยงาเทนเอาตัวเล็กๆเพียงนี้มั้งสุดที่เนี่ยกูเจ้าเนี่ยมั้งล่ะไม่ใช่อ่ะไม่เจ้าตัวเบาเฮ้ยงาเป็นเล่าจะชินไหนมาเลยแม่นี่มางาเมียเดียวเท่งาพี่อามาลี นี่อีเดียมาเจ้านี่งับยังไล่ปุ๊บไปไหมเอาไปละงั้นไล่ไล่ตัวนิวยายมาเอาดอกไปมาเนาะสุดที่มาไม่เอ็มยังไล่ปุ๊บไปไหมเนาะ Go.
ိမ်းမှမအေးဘူးလား။ဟုတ်။ပြောင်းလို့လေ။အခုအခန်းတကားလာခေါင်းမှာတန်ရတက်တာလာမင်းနဲ့။အော်ဟုတ်တက်တာပါ။ဟုတ်ဟုတ်တခင်မလေးကိုတချင်းဆိုပြနေရတယ်မပိုက်ရင်စားသွားပြီအခုခန်းထဲမှာရင်းနှီးရောကောင်းလားဘာလို့လဲมาอะรู้ป่ะเรียนซ่าเยเม้งขัญญาอะตันยังก้าวน่ะเว้ยเจซูป่ะชื่อมาเยเม้งโหลไปขอป่ะเยเม้งนี่มาเลี้ยงโชว์อ่ะอึนปีไว้นะดีโหลป่ะเว้ยจี้แจ่ช่อเนี่ยอ่ะแต่พี่ๆเนี่ยก็เปาะละเปลี่ยนเมลูเปาะนี่ยมิงอ่ะญีม่าเลยตลอดฉิดอ่ะมั้ยเนาะยมิงเนี่ยยมิงญีม่าเนี่ยอะแต่ตลอดกว่าเลยเว้ยเนาะจม่าเราอ่ะญีม่ายินนี่มาหุบอะอภัยดูมีกล้วยญีม่าดิเปเปอ่ะสวิตเตียมิมิเนี่ยจม่า9นิดตะมีแล้วมาละฉะไล่ตาอืมมิมิเนี่ยจม่าเนี่ยเอ็งบัวนี่ซินไล่จ๋าမမရရကျမတို့မစင်းခင်၃ရက်လောက်မှစစ်တီုံမွေးရ။အော်အဲ့လိုလား။အဲ့ဆိုသူနဲ့မယင်မင်းခန့်ညာဩယင်မင်းနဲ့အရင်ရင်းနေရတာ။တပည့်ကကျမတို့နဲ့အမျက်ဆက်သွဲရှိရဲ့။ကျမတို့အိမ်နဲ့အမျက်ခေါ်တက်တယ်။အဲ့မှာညီမလေးနဲ့အမျက်တွေ့နေရ။ခဏခဏလည်းတွေ့ရဲ။တွေ့လည်းတော်နေရဲ့ဆိုတော့မင်းမရင်းနေလို့ဖြစ်သွားတယ်။မင်းဟောလုံးကလည်းတူတူတော်သမီးရေဆိုတော့ခင်တွေ့သွားတာပေါ့။အဲ့ဆိုအခုသူ့ကိုပြန်ပို့တော့ရင်းမင်းဖေဖေအိမ်ကိုပြန်ပို့အောင်ပေါ့။ဟုတ်ကိုပိုင်သူကရန်ကုန်ကနေဒီကိုအလုပ်ကိစ္စနဲ့လာတာမဟုတ်ကျွန်တော်ကကားဝှက်ရှော့ထောင်တာဝှက်ရှော့ကလေးနဲ့ပြစ်ထားခဲ့လို့ရတယ်အခုဒီမှာမင်္ဂလာဆောင်တစ်ခုလာတယ်မင်္ဂလာဆောင်တက်ပြီလို့ပြန်တော့မှာပေါ့မင်္ဂလာဆောင်တစ်ဘက်ခါမှာကျွန်တော်ကမင်္ဂလာဆောင်မတက်တော့လို့ပြန်တော့ပြန်တော့ဟင်မလို့哦မင်္ဂလာဆောင်啊ကျွန်တော်ရဲ့ X တရုတ်တာလာဟုတ်ပါဟုတ်တရုတ်သမီးပါသူနဲ့ကျွန်တော်เนี่ยငယ်တငယ်ချင်းနေကျွန်တော်เนี่ยပြတ်ပြီးသွားတော့ဒီမျိုးအသူတယောက်နဲ့ကြိုက်သွားတာအခုသူတို့ယူကြတော့မယ်ဆိုတော့သူကလာခဲ့ပါဆိုပြီးတော့အတင်းခေါ်နေတာကျွန်တော်လည်းဒီရောက်လာတော့မှနောင်တရရပြီးတော့ပြန်တော့မလို့အိမ်မှာကျမနောက်ရှာလိုက်တာကံကျမကိုပိုင်သူ့ကိုမင်္ဂလာဆောင်တက်ဖို့ဖန်တီးပေးနေရတယ်ထင်တယ်နော်မဟုတ်ဘူး။ဟိုဖုန်းခွင်းနဲ့ကောင်ဖန်နေပင်းနေ။တော့တက်လိုက်ပေါ့ဘာဖြစ်လဲ။ရောက်ပဲရောက်နေပြီပဲ။အတက်တော့မှရှောင်းနေသလိုဖြစ်နေအောင်ပဲ။တက်လိုက်တက်ချင်တယ်။တက်ဖို့လည်းအားမရှိဘူး။မတိတော့ဗျာ။ဆုံးဖြတ်ခဲ့တယ်။
ခင်မလေးခေါ်နေပြီသွားတော့မယ်ကနိုင်ကိုဟိုဝါခန်းငါပဲလို့ကျေးဇူးညောင်းရင်မင်းမင်းပြန်ကြရင်ကော်ဖီတိုက်ပြန်စေရမင်းရောညီမလေးကောဆိုရင်ကိုကြီးကမမကြီးတွေထိုးခံလိုက်တာပေါ့ဟုတ်လားကိုပိုင်သူကဟီးရိုးလောက်ရဝါသနာပါရဲ့ငါပါရမီဖြည့်ပေးရပါဩမမကြီးကပါရမီအောင်ဖြည့်ပေးနေပြီလားဟဲ့ပါရမီဖြည့်ရဆိုတာတခြားလူရဲ့လောချက်ကိုဖြည့်စီပေးရလို့ပြောတာဟုတ်လားအဲ့ဆိုရင်မမမိမရေးစားမရှိဘူးတလားမမရေလိုအပ်ချက်အာဘိုက်ကောက်ဘိုက်ကောက်ဘိုက်ကောက်ကိုပတ်တူနီယာကနေနေလုံးတာလေမင်းရောဆူရတလားကိုကြီးတမဆူရဟုတ်ပါကိုခဏနေနော်ဟေးနေရောက်လာရယ်နော်ဟောအေးဝမ်းလာလိုက်တာဟာငါနေလာမလာပါမလားလို့ဟမ်ဟောလာတယ်လို့ဟေးငါနေကူမမိတ်ဆက်ပေးရအောင်မေကိုခဏတန်ငါပဲလေအော်ငါရခင်မလောက်မို့ကိုဝရန်နဲ့ကိုကိုဒါနွေပြောပြောနေရဲ့နွေရဲ့ငယ်ငယ်ကတငယ်ချင်းလေကိုပိုင်သူတဲ့ပြရပါတော့နေတက်လာဆောရယ်နော်ဒါနေတငယ်ချင်းနေလားငါ့ကိုမိတ်ဆက်ပေးအောင်လေဟာဟမ်အော်ဟုတ်တယ်ဒါရမင်းခန့်ညာရတယ်ဒါဆူတီဒါကျွန်တော်ရဲ့နွေကျွန်တော်တငယ်ချင်းနွေโอเคတွေ့ရမှန်းသားပါရှင်ကဲပါအဆိုကိုကော်ဖီတောင်းရအောင်မယ်နိပြီးရင်တောင်းအောင်ခဏနေကြီးရရင်ဝင်ရအောင်ပါโอเคโอเคဟဲ့ငါတောင်းရမယ်မင်္ဂလာပွဲဆက်ဆက်လာခဲ့နော်အော်ဒါနဲ့ plus 1နဲ့ခေါ်လာလို့ရတယ်ရယ်နော်ကျွန်တော်ခုနကတော့ခွေးအားကြီးလဲနေတယ်လို့ပဲဒီတာပါသူတတိထားမိမှာတော့မဟုတ်ตูเนี่ยတွေ့ရင်ပြောဖို့ဆိုပြီးတော့အိမ်ကနေစကားကြီးအများကြီးစီထားလဲလကားပဲ။ तू ကတော့ပြောပါရှွွှွင့်ဝေးလို့။ကျွန်တော်ဘယ်လိုထင်ပါလဲမသိဘူးဗျာ။တော်သေးရဲ့မင်္ဂလာဆောင်တက်တော့လို့ဆုံးဖြတ်လိုက်တာတော်တော်မှန်ပါတယ်။ဟဲ့။တွေ့ပဲတွေ့ပြီးသွားပြီ။မတက်တော့မှပို့ပြီးတော့တမျိုးထင်မှာပေါ့။ဟုတ်သားပဲ။အာစိတ်ညစ်တယ်ဗျာ။ဘယ်လိုလုပ်ရမလဲမသိတော့။ခုနကပြောသားတယ်လို့ယမင်း plus 1လိုက်ပေးမယ်လေ။ကျမတို့ body card လိုပဲသဘောထားလိုက်ပေါ့။ယမင်းက fitting ပြန်ပို့အောင်ပါလေ။ပြန်ပို့ပြီးရင်ဟိုမှာတရက်လောက်ပဲနေမှာ။ကြာကြာလည်းမနေချင်ဘူး။မန္တလေးပြန်ဆင်းမှာ။အဲ့ပြန်မဆင်းခင်ကိုပိုင်သူနဲ့မင်္ဂလာပွဲလိုက်တော့ပေးမယ်လေ။ကျမရှိဖို့ပေါ်ရအောင်ပေါ့။ကိုပိုင်သူကျေးဇူးဆက်တဲ့နေနဲ့အဲ့လေးတစ်ခုထပ်လုပ်ပေးပါရစေ။
တခါကျမခြေသေးလေးတလုံးပျောက်သွားဘူးပဲနောက်ပိုင်းအဲ့ခြေသေးကိုပြန်တွေ့ရတဲ့အချိန်ကျမအချာအင်ဂျီတစ်ထည့်လဲပြီးခဲ့ပြီကျမဖက်ခဲ့ဝယ်စားလေးတစ်ချောင်းမှာကျမရဘဝမှာအင်ဂျီတစ်ထည့်ပြီးတစ်ထည့်လဲကြတယ်ရန်ကြိုက်တဲ့အင်းရှိရဆိုရင်အချာကြီးဝတ်တက်ကြတယ်ကျမတို့အလုံးမှာကိုဘဝအတွက်အရေးကြီးရဲ့ခြေသေးလေးရှိကြတယ tomorrow အရန်ကြိုက်တဲ့အင်ဂျီရာမတော်ရတဲ့အချိန်ကိုရောက်လာလိမ့်မယ်။အဲ့ဒီအချိန်မရောက်ခင်အထိကျမတို့ရဲ့ခြေသေးလေးတွေရောတံပိုးထားတတ်ဖို့လိုရင်တော့ကျမထင်တယ်။ကျွန်တော်ရဲ့ခြေသေးတွေကိုတံပိုးမထားခင်မျိုးထင်တယ်။ကျွန်တော်ဆုံးရှုံးလိုက်ရတဲ့ခြေသေးတွေအများကြီးပဲ။ကျမလည်းဆုံးရှုံးလိုက်ရတဲ့ခြေသေးလေးအများကြီးပဲ။မနေ့ပြန်ရမင်းလာမှလာရင်ကျမကတိပေးထားပဲစိတ်ချပါ။ကိုပိုင်သူသာပွဲတက်မျက်နှာထားလေ့ကျင့်တာ။ကျွန်တော်လည်းပွဲလိုက်တက်ပြီးတော့ရင်ရမင်းမန္တလေးဆင်းတော့မှာပေါ့နော်။ဟိုမှာမိမိရတယောက်တည်းခြံခဲ့တာကိုပိုင်သူလည်းရန်ကုန်ပြန်ရမယ်မလားဟုတ်တယ်ဝါရှော့ကလေးကကျွန်တော်ရှိလို့မဖြစ်ဘူးအဖေနဲ့လည်းတိတ်တဲတာမဟုတ်ဘူကိုပိုင်သူ။ညာ။ပေးချင်ရှိပြီလေ။ခဏလေး။ဟာ။တုံးနိုင်အောင်ထိုးပြီပဲ။ကျွန်တော်ဗေချိန်နဲ့ပြောနေကြတယ်မသိ။မသိတော့ကိုပိုင်သူတကယ်ရလေ။ယမင်းတို့ဆီကနေကိုပိုင်သူတို့ဆီရောနှစ်နိုင်တော့မကြောက်။အဲ့တော့ကိုပိုင်သူ sunrise ကြည့်မလား။ရှိရလား ကိုပိုင်သူ အမေ
ยังไม่ได้มาดูไลฟ์บัวอะไรเฟเฟ่ไลฟ์บัวไอ้จิมูดูเนี่ยเอาทันยามละพูดเท่าไรพลังวิสเลยพินเตลล์จะนอนยังไม่ชิดเลยประมาณนี้สักจะนอนยังไม่เจอที่ลิตรลงพินเอล่ะစဉ်းစားကြည့်လေတကယ်ဆိုရင်ကျမဒီကိုစဉ်းစားဆရာအကြောင်းမရှိပဲဟုတ်ဘူးလားမင်းရှင်ကျွန်တော်တို့စတွေ့ခြင်းတော့ကုကုကိုမိတ်ဆက်တော့ယမင်းခန့်ညာဆိုတော့မိတ်ဆက်တယ်နော်ခန့်ညာယမင်းဖေဖေနာမည်လားဟုတ်တယ်ယမင်းဖေဖေစိတ်မဆိုးလားဖေဖေနာမည်ကိုထည့်သွင်းလား စိတ်မဆိုးတော့လည်းဘယ်ဟုတ်ပါမလဲကျမလည်းမိဆုံးဖားဆုံးကြည့်ပြင်းချင်တာပေါ့ဒါမဲ့ကိုယ့်ရဲ့အားနည်းချက်ကိုရဲရဲလက်ခံလိုက်မှာအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဘယ်သူမှကိုမနေရတော့မှာအဲ့ဒါကြောင့်ယမင်းခန့်ညာဆိုရင်နာမည်ကိုရဲရဲဝင်မဲ့တုံးတယ်ကျွန်တော်မင်္ဂလာဆောင်မသွားတော့ပါလိုက်ပါကျမရမှာဘော်ဒီဂတ်လုပ်ပေးဖို့တရားလာပြီပဲဟာမဟုတ်နှီးချောင်မသွားကျင်တာမဟုတ်ဘူးကျွန်တော်ရဲ့ဂျန်နေသေးရဲ့အချိန်ဒီကုံလုံးယမင်းနဲ့နှစ်ယောက်ထဲကုံဆုံးကျင်လို့
နွေတမျိုးထင်မအောင်မစိုးရဲဘူးလားဟွန်းဘသူဘလို့ထင်ထင်ကိစ္စမရှိဘူးအဲ့ဆိုလေပြီးရောကြထไปซะฉันเอาจิ๋วเนี่ยยกเชิงการ์ดคู่ชื่อซักการ์ดนามเนี่ย Fight Club เนี่ยไอ้แท้มาซัดไล่ก็ตู้ยังสิ้นญิ่นเนี่ยเฉยมาตู้เนี่ยไม่ตีสึกก็หนีไปแล้วหลูเดียวกูพันนี้ไปไล่ได้ไอ้หลู तू อ่ะไปเนี่ยပြောไอ้หลัวตู้เนี่ยแค่ๆฤกองมันเพียงชิ้นไปตู้บัวออกมาเป็ดไปเลยไอ้กาจมาเลยจิบเลยแรปปิ้งกาฉันเลยไอ้กาเนี่ยเหล่านี้ยังไม่รู้มีเนี่ยล่ะสรุปแล้วคุณน่ะด้วยนี่ฉันเซ็งนี่ในเฉยมายังไม่ให้ฉันบัวฤยောက်ลาไปแล้วอย่าอย่าเปลี่ยนเลยพี่เลยจมาตาလူရောကျမမြင်ရပါမလား ဟုတ်တာပဲကျမအပြင်မှာတကယ်ရှိချောင်းတက်သိပြမယ်ဆေကနန်းပြီနော်ဘဏ္ဍာခါနန်းအောင်မလားပြောအချစ်လင်ကိုပြင်နန်းအောင်လေလူရှိလားငါပါလေဖောင်းမနာဟမ်အချစ်လေပြောင်းမပြင်နန်းမလားဩပါလေချစ်လေလားချစ်နှစ်ဖူးလေးကိုလေချစ်တယ်ချစ်ကြောအမေလေးကိုလေချစ်တယ်ချစ်အနာတန်လေးကိုလေချစ်တယ်ပြီးတော့ချစ်ဘိုက်ခောက်လေးကိုချစ်ပါလေဗျာဩဂျူတီယူရလားမသိဘူးအမယူထားပါဘူးအခုယူကျင်တော့တခြားလူယူထားရရှိလားမသိဘူး။အော်မရှိပါဘူးဟုတ်။အော်ဟုတ်။အဲ့ဆိုကျွန်မယူလိုက်မယ်။အော်ဟုတ်ရပါပြီ။နိုင်ပိုင်းမယ်။ဟုတ်ကဲ့ဟုတ်ကဲ့။ချစ်တက်တာနော
ကျမတကယ်ရှိခဲ့လားဆိုရထောက်ထားရချင်းဒီတစ်ချက်လေးကိုနားထောင်ကြည့်ပေါ့ဒီ3ရက်ကအိမ်မက်ဆာလိုက်တာရင်မင်းရကျမတို့လည်းတူတူပဲကျွန်တော်တို့ဝေးရတော့မှလားကျမတို့ကိုစီပြန်မယ်နေရာရှိနေရပဲဒါပေမဲ့ကျမတို့ကမကောင်းရင်ပြန်ဆုံကြရမှာပါရှင်မေရှင်မတော်ခင်လေရင်းနေရှိရတခုပြောခဲ့ပါလားရင်းမေဖုန်းလိုက်သွားရင်လည်းကိုကျေးဇူးတင်တယ်ကိုပိုင်တူလည်းစိတ်ထဲရှိရပြောလူရဲ့ကိုကျေးဇူးတင်တယ်မင်္ဂလာဆောင်ဖိတ်ခဲ့လို့ကျမကိုပိုင်းသူ့ကိုချစ်တယ်